ကျော်လာ25ရည်နှစ်ဒီ H1N1 ပိုးတွေ့ရှိတဲ့လူနာတွေတက်က9ဦးသေဆုံးမှုဖြစ်တယ်လို့ကျန်းမာရေးဝန်ကြီးဌာနကနေတင်ပြရရှိပါဗျ။ရန်ကုန်တိုင်းအပအဝင်စကိုင်းတိုင်းဒေတာကြီးတို့မှ H1N1 နဲ့သေဆုံးတဲ့လူနာခွန5ဦးရှိကြောင်းကျော်လာ23ရည်နှစ်ကကျန်းမာရေးဝန်ကြီးဌာနကသတင်းထုတ်ပြန်ခဲ့ပြီးတဲ့နောက်ကျော်လာ24ရည်နှစ်နဲ့25ရည်နှစ်အတွင်းမှာရန်ကုန်တိုင်းဒေတာကြီးကအသက်လပိုင်းအမျိုးသမီး2ဦးနဲ့အသက်တစ်နှစ်ကျော်ကလေးငယ်2ဦးတို့ထပ်မံပြီးတော့သုံးပါသွားတယ်လို့ဆိုပါဗျ။ ပေးဆုံးသွားတဲ့အမျိုးသမီးကရန်ကုန်ဆေးရုံကြီးမှာဆုံးတာပါသူ့မှာနှလုံးရောဂါအခံကြီးကြီးမားမားရနေတာပါနောက်ကလေးကတော့ရန်ကင်းကလေးဆေးရုံကရင်950ကပါကလေးမှာမွေးရာပါနှလုံးရောဂါရှိတယ်လို့ကျန်းမာရေးဝန်ကြီးဌာနတတင်းပြန်ကြားရေးအဖွဲ့ကညွှန်ကြားမိမှုဒေါက်တာဖြူဖြူအေးကပြောပါတယ် H1N1 ရောဂါပိုးတန်ဖိုးအရကြောင့်ပိုးရှိမရှိစစ်ဆေးတဲ့လူနာ189ဦးမှာပိုးကူးဆက်ခံရသူလူနာ35ဦးရှိပြီးတော့ ကျွန်တော်၃၅နှစ်ရနေသည်တည်ဆုံးသူလူနာကိုအူးရှိတယ်လို့ဆိုပါရရှင်